စုခုံမစ်ပေါ်မှာပဲနေခြင်းနဲ့ဘတ်ဂျက်ကလည်းဘတ်နှစ်တန်းဆွဆွမဲ့သုံးမြင်နေဆိုတဲ့လူကြီးမင်းတွေအတွက် Good Day စုခုံမစ်93ဘန်ကောက်မြို့ရဲ့အချက်အချာကြတဲ့စုခုံမစ်93လမ်းပေါ်မှာရှိပြီးတော့ဘတ်ဂျက်ကလည်းဘတ်နှစ်တန်းအောက်နဲ့ရရှိမဲ့ fully furnished ပါဝင်တဲ့ ready to move low rise ကိုနိုလေးနဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်ဒီကိုနိုလေးကတော့မြန်မာတွေကြားထဲမှာလူကြိုက်များပြီးတော့ရွေးချယ်မှုအများဆုံးဖြစ်တဲ့ DAP developer ကနေတည်ဆောက်ထားတဲ့ Good Day စုခုံမစ်93ကိုနိုလေးပဲဖြစ်ပါတယ်ရှင်ဒီ project ကဆိုလို့ရှိရင်ဂျိုပွိုင်းကာလာမှာကတည်းကအယောင်သွတ်ဆုံးဖြစ်ခဲ့တဲ့အပြင်ဒီစတင်ရောင်းချတဲ့3-4လအတွင်းမှာပဲ foreign quota တွေကုန်တဲ့အထိလူကြိုက်များခဲ့တယ်ပေါ့နော်ပြီးအခု PC ချိန်မှာဆိုလို့ရှိရင်တော့ developer တိုက်ရိုက် unit တွေပြန်လည်ထွက်ရှိလာတာဖြစ်တယ်လို့ဂျိုပွိုင်းတုန်းကမရတဲ့သူတွေအတွက် fully furnished နဲ့ ready to move နေထိုင်လို့ရမယ်အခွင့်အရေးပဲဖြစ်ပါတယ်ရှင်ဒီ project ရဲ့ဒီနေရာကတော့ Sukhumvit Swai 93လမ်းမပေါ်မှာရှိပြီးတော့မှ Bangkok area မှာရှိတာပဲဖြစ်ပါတယ်ရှင်BDS အစိမ်းလိုင်း Bangkok ကူတာကိုဆိုလို့ရှိရင်လည်းကားနဲ့9မိနစ်တွင်ရောက်သွားနိုင်တယ်လို့ဒီ expressway လမ်းမကြီးကိုဆိုလို့ရှိရင်လည်းဒီ Sukhumvit Swai 62ကနေပြီးမှတဆင်ချိတ်ဆက်အသုံးပြုနိုင်ပါတယ်ရှင်ဒါအပြင်ကိုနိုကနေလည်း BDS station ကို shuttle bus နဲ့နိုင်ဝက်ချတစ်ခါပို့ဆောင်ပေးတဲ့ service လည်းရှိပါသေးတယ်ရှင်ဒီ project ကဆိုလို့ရှိရင်ဈေးသက်သာတဲ့ဆိုပေမဲ့လည်း AP ရဲ့ထုံးစံအတိုင်း facility ဘိုင်းမှာတော့ပြည့်ပြည့်စုံစုံလေးကိုထည့်သွင်းပေးထားတယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်မြင်တွေ့နေရတဲ့အတိုင်းမီတာ20ရှည်တဲ့စားရည်စနစ်သုံးရေကူးကန်ပါတယ်ပြီးအလုံးလုံးတဲ့သူတွေအတွက်ဆိုလို့ရှိရင်လည်း co-working space တွေပါတယ်အေးအေးဆေးဆေး chill လုပ်ချင်တဲ့သူတွေအတွက်ဆိုလို့ရှိရင်လည်း rooftop garden တွေပါထည့်သွင်းပေးထားပါတယ်ရှင်ဒါအပြင်အားကစားလုပ်ရတာကြိုက်တဲ့သူတွေအတွက်ဆိုလို့ရှိရင်လည်း fitness room ကိုပါထည့်သွင်းပေးထားပါတယ်ရှင်ဆိုတော့ရမုံနဲ့အတူတူ fitness room ကိုသွားကြည့်ကြမယ်နော်အခုရောက်နေတာကတော့အားကစားလုပ်တဲ့သူတွေအကြိုက် fitness room လေးပဲဖြစ်ပါတယ်ရှင်ဒီ fitness room ကိုဆိုလို့ရှိရင်24 hour ကိုကြိုက်တဲ့အချိန်ကစားလို့ရပါတယ်ဒီမှာဆိုလို့ရှိရင် equipment စုံစုံလင်းလင်းနဲ့ area ကျကျဝန်းဝန်းလေးသုံးပေးထားတာကိုတွေ့ရပါတယ်ရှင်ဒီ gym room ကနေဆိုလို့ရှိရင်လည်းအခုလိုမျိုးရေကူးကန်နဲ့ဒီ garden လေးကိုလမ်းပြီးတော့မြင်နေရတယ်ပေါ့နော်ဒီ project ရဲ့အနီးတစ်ဝိုက်မှာဆိုလို့ရှိရင်လည်း True Digital Park, CJ Supermarket, Unu Fresh Mart, Pancha Square, People Park Community Mall, Big C Extra Unut စတဲ့ shopping mall တွေ community mall တွေကအနီးတစ်ဝိုက်မှာရှိပါတယ်ရှင်ကျန်းမာရေးအတွက်ဆိုလို့ရှိရင်လည်း Ruam Jairaksa Hospital နဲ့ကားမောက်9မိနစ်အကွာမှာရှိပါတယ်ရှင်ပညာရေးအတွက်ဆိုလို့ရှိရင်လည်းဒီအနီးနားမှာဆိုလို့ရှိရင် West International School, Centurion International School တွေနဲ့ကားမောက်9မိနစ်အကွာမှာရှိပါတယ်ရှင်ဒါကြောင့်မို့လို့ every day is a good day ဆိုတဲ့အတိုင်းပဲဒီ project လေးအားဆိုလို့ရှိရင်နေ့စဉ်လူနေမှုဘဝအတွက်ရောဒီ transportation ရောပြီးတော့လို့ရှိရင်ဒီကျန်းမာရေးအတွက်ရောပညာရေးအတွက်ရောအားလုံးအတွက်အဆင်ပြေစေမယ့်နေရာလေးမှာရှိတဲ့ project လေးပဲဖြစ်ပါတယ်ရှင်အခုရောက်နေတာကတော့26 square meter ကျယ်ဝန်းတဲ့ one bedroom အခန်းမျိုးစားပဲဖြစ်ပါတယ်ရှင်ဒီမှာဆိုလို့ရှိရင်ဝင်လိုက်တာနဲ့မြင်ချင်း living room လေးရှိမယ်ပေါ့နော်ပြီးရင်ဒီတောက်နာမှာဆိုလို့ရှိရင်တော့ဖက်နှက်တွေပစ္စည်းတွေထားလို့ရမယ့်စင်လေးရှိပါမယ်ရှင်ပြီးတော့ရင်ဒီမှာဆိုလို့ရှိရင်တော့ဒါ dining area လေးပေါ့နော် dining area ကနေဒီဘက်ကိုဆက်လာလိုက်မယ်ဆိုလို့ရှိရင်တော့အိတ်ခန်းလေးရှိတယ်ပေါ့နော်အိတ်ခန်းကိုဆိုလို့ရှိရင်လည်း living room နဲ့အခုလိုမျိုး slide door လေးနဲ့ separate လုပ်ထားပေးပါတယ်ရှင်အိတ်ခန်းထဲမှာဆိုလို့ရှိရင်လည်း wardrobe လေးထည့်ထားပေးပါသေးတယ်အိတ်ခန်းကနေဒီဘက်ကိုဆက်လာမယ်ဆိုလို့ရှိရင်တော့ဒီမှာရေချိုးကန်းနဲ့အိမ်သားလေးရှိပါမယ်ရှင်ရေချိုးကန်းနဲ့အိမ်သားကိုဆိုလို့ရှိရင်လည်း slide door နဲ့ partition လေးခွဲထားပေးတယ်ပေါ့နော်ပြီးဒီဘက်ဆက်လာလိုက်မယ်ဆိုလို့ရှိရင်တော့ kitchen လေးရှိပါမယ် kitchen ရဲ့ဒီဘက်မှာဆိုလို့ရှိရင်လည်း balcony လေးထည့်ထားပေးပါသေးတယ်ရှင်အခုရောက်နေတာကလည်းဒါ26 square meter ကျယ်ဝန်းတဲ့ one bedroom အခန်းအမျိုးအစားပဲဖြစ်ပါတယ်ရှင်ဒါကတော့နောက်ထပ်4ယောက်ပုံစံတစ်ခုပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်ဝင်လိုက်တာနဲ့ဒီဘက်မှာ kitchen လေးရှိမယ်ဒီမှာဆိုလို့ရှိရင်ဒါဖက်နှက်တွေပစ္စည်းတွေထားလို့ရမယ့်စင်လေးရှိမယ်ဒီမှာဆိုရင် dining area လေးရှိမယ်ဒီမှာဆိုလို့ရှိရင် living room လေးရှိမယ်ပေါ့နော်ဒီ living room ကနေပြီးတော့မှဒီဘက်ကိုဆက်လာလိုက်မယ်ဆိုလို့ရှိရင်တော့ဒီဘက်မှာရေချိုးကန်းနဲ့အိမ်သားလေးရှိပါမယ်ရှင်ပြီးတော့ရင်ဒါလေးကတော့ဒါအိတ်ခန်းလေးပဲဖြစ်ပါတယ်အိတ်ခန်းကိုဆိုလို့ရှိရင်လည်း living room ကနေပြီးတော့ခုလိုမျိုး slide door လေးနဲ့ separate လုပ်ပေးထားတယ်ပေါ့နော်အိတ်ခန်းရဲ့ဒီဘက်မှာဆိုလို့ရှိရင်ရမုံတို့ဒီမှာ wardrobe လေးထည့်ပေးထားတယ်ပေါ့နော်ပြီးတော့ရင်ဒီမှာဆိုရင် balcony လေးလည်းထည့်ထားပေးပါသေးတယ်ရှင်ဒီ project ကဆိုလို့ရှိရင်အခုချိန်မှာဝယ်ယူရင် fully furnished ပါဝင်မှာပဲဖြစ်ပါတယ်ရှင်။ဒါကြောင့်မို့လို့အငှားပြန်ချမယ့် investor တွေအတွက်ရောကိုယ်တိုင်နေထိုင်ခြင်းတဲ့သူတွေအတွက်ရောထပ်ပြီးတော့ကုန်စရာမလိုဘဲနဲ့အဆင်သင့်နေထိုင်နိုင်မှာပဲဖြစ်ပါတယ်ရှင်။ဒီနေရာအနေနဲ့ဆိုလို့ရှိရင်လည်းစုခုံမစ်အစိမ်းလိုင်းပေါ်မှာရှိတဲ့အတွက်ကြောင့်မို့လို့အငှားစည်းကွက်ကတော့အမြဲတမ်းကောင်းနေမယ့် project လေးတစ်ခုပဲဖြစ်ပါတယ်ရှင်။ရမုံဒီနေ့ပြပေးသွားတဲ့ Good Day စုခုံမစ်93 project ကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်တော့အခုဒီ developer တိုက်ရိုက် unit တွေကို foreign quota မကုန်ခင်ရယူဖို့အတွက်ကျမတို့ရဲ့အနန္တထိုင်လန် estate ကိုအခုပဲဆက်သွယ်လို့ရပါပြီ
ရှင်